အလုံးမင်္ဂလာပါဒီနေ့ပြောမယ့်အကြောင်းအရာကမင်္ဂလာတရားတော်နဲ့ညီနေထိုင်ရမယ်ဆိုတဲ့ကောင်းစဉ်အောက်မှာပတိရူပဒေတာဝါတောစတင်းတင်းလျောက်ပတ်တဲ့အရက်မှာနေထိုင်ခြင်းမင်္ဂလာတင်းတင်းလျောက်ပတ်တယ်ဆိုတာဘယ်လိုအရက်လဲဆိုတော့ငယ်တုန်းကသင်ခဲ့ကြရတဲ့အတိုင်းပဲကုသိုလ်ပညာဥစ္စာရဖို့သင်ရဒေတာအမြင်နေဆိုတဲ့အတိုင်းပဲနံပါတ်1ကုသိုလ်ရယ်နံပါတ်2ဥစ္စာရယ်နံပါတ်3ပညာရယ်သုံးခုစလုံးမဟုတ်တာတော့မှတစ်ခုခုရတဲ့ရနိုင်မဲ့ကိုယ့်အတွက်ရဖို့အခွင့်အရေးရှိတဲ့နေရာမျိုးမှာနေထိုင်နိုင်ခြင်းဟာရှာဖွေပြီးတော့နေထိုင်ခြင်းဟာမင်္ဂလာတစ်ပါးပဲလို့မြတ်စွာဘုရားမိကြတော်မူခဲ့ပါတယ်အဲ့ကြောင့်မလို့ကုသိုလ်ရဲ့ဥစ္စာရဲ့ပညာရဲ့အဲ့ဒီသုံးမျိုးနေ့တစ်နေ့မှာကိုယ့်အတွက်ကုသိုလ်ရရင်ရမရရင်ဥစ္စာရရင်ရမရရင်ပညာအဲ့ဒါလို့ရနိုင်မဲ့ရဖို့အခွင့်အရေးရှိတဲ့နေရာမျိုးမှာကိုရှာဖွေပြီးတော့ရွေးချယ်ပြီးတော့နေထိုင်နိုင်ဖို့အရေးကြီးပါတယ်ကုသိုလ်ဆိုတာမျိုးကတော့အင်မတန်မှလောရတာလည်းကောင်းတယ်အရသာလည်းရှိတယ်ပြီးတော့အပြည့်လည်းကင်းတယ်အဲ့ဒီအပြင်လှုပ်ပြီးရင်လည်းပဲအထုပ်ပြီးရင်လည်းပဲကောင်းကျိုးရနိုင်တဲ့အခွင့်အရေးတွေကောင်းကျိုးရနိုင်တဲ့စွမ်းအားတက်တီတွေများစွာရှိပါတယ်ဥစ္စာကတော့ဒနာဥစ္စာကတော့ဒါကိုယ်တိုင်ရှာဖွေပြီးတော့မှကိုယ့်ရဲ့ကျွမ်းကျင်ရာဒီပညာရဲ့နဲ့ဘယ်လိုဥစ္စာကိုရှာဖွေမလဲဆိုတာကတော့ကိုယ့်ပုံမှန်မူတည်တာပေါ့နောက်တစ်ခုကတော့ပညာအဲ့ဒီပညာကနှစ်မျိုးရှိတယ်အသိပညာရဲ့အတတ်ပညာရဲ့အသိပညာဆိုတာကဒီသင်ကြားပြီးတော့မှသင်ယူပြီးတော့မှလေ့လာပြီးတော့မှရတဲ့ပညာကိုအသိပညာလို့ခေါ်တာပေါ့နောက်တစ်ခါအတတ်ပညာအတတ်ပညာကတော့တမာအာဇီဝကြကြအတ္တမွေးဝမ်းကြောင်းပညာလုပ်ငန်းတစ်ခုခုကိုကျွမ်းကျင်ကျင်ကျင်လုပ်နိုင်လို့ကိုယ့်ရဲ့ဒီအတ္တမွေးဝမ်းကြောင်းကိုဥဆောင်နိုင်တဲ့ရှာဖွေနိုင်တဲ့ပညာရဲ့တစ်ခုပေါ့ဒါကြောင့်မလို့ဦးဇင်းတို့တွေဟာဓမ္မမိတ်ဆွေတို့အားလုံးဟာကိုနေထိုင်တဲ့ပတ်ဝန်းကျင်ကိုနေထိုင်နေတဲ့အရက်ဒေသဟာကုသိုလ်ဓမ္မမဟုတ်ဥစ္စာဓမ္မမဟုတ်ပညာတစ်ခုဒုတိယမဟုတ်သုံးခုစလုံးရနိုင်ရင်တော့ပါဖက်အကောင်းဆုံးရှိဆုံးခြင်းနေရာပဲဖြစ်တာပေါ့ဒါကြောင့်မလို့မြတ်စွာဘုရားအစရှိတဲ့အရိယသူတော်ကောင်းကြီးတွေဟာလူပုဂ္ဂိုလ်တွေကိုလောကသားတွေကိုညွှန်ပြခဲ့ညွှန်ပြတော်မူခဲ့တာဟာပြော်ရမှာမနေတော်ရမှာနေဆိုသလိုပဲတော်ရဆိုတာကဘာလဲကုသိုလ်အရာတော်ရမယ်ဥစ္စာအရာတော်ရမယ်ပညာအရာတော်ရမယ်ရခြင်းဆိုတဲ့ဥစ္စာကိုလည်းသိထားဖို့ကတရားနိလန်းကြကြရဖို့လိုပါတယ်အဲတရားနိလန်းကြကြဆိုတာကကုသိုလ်တော့ရတယ်သို့တော့အဲ့ဒီရလိုက်တဲ့ကုသိုလ်ဒီပတ်ဝန်းကျင်ကိုထိခိုက်ပြီးတော့မှရတဲ့ကုသိုလ်ဆိုရင်လည်းဒါမဟုတ်သေးပါဘူးဥစ္စာတော့ရတယ်သို့တော့အဲ့ဒီရလာတဲ့ဥစ္စာဒီပဝန်းကျင်ကိုထိခိုက်ပြီးမှရလာတဲ့ဥစ္စာဆိုရင်လည်းဒါမစင်ကြယ်မစင်ကြယ်ပါဘူးပညာတော့ရတယ်သို့တော့သူတစ်ပါးကိုထိခိုက်ပြီးမှသူတစ်ပါးကိုထိုးနှက်ပြီးမှသူတစ်ပါးကိုဒီနှိပ်ချပြီးမှရလာတဲ့ကိုယ့်အတွက်ပညာဆိုလည်းအဲ့ဒီပညာမမွန်မြတ်ပါဘူးဒါကြောင့်မလို့မိမိသူတစ်ပါးအတ္တပရဘယ်ကူမှမထိခိုက်ဘဲနဲ့ရတဲ့ကုသိုလ်မျိုးအတချို့ဆိုရင်နာမည်ကတော့လှတယ်ကုသိုလ်လုပ်တာသို့တော်လည်းပဲသူတော်ဘာကိုထိခိုက်ပြီးမှရတဲ့ကုသိုလ်မျိုးတွေလည်းများကြီးရှိပါတယ်အဲ့ဒါကတော့သူတော်ကောင်းတွေမချင်းမမအောင်သူတော်ကောင်းတို့ကလည်းပဲအဲ့တလိုရမယ့်ကုသိုလ်မျိုးကိုရှောင်ရပါမယ်အဲ့တလိုသူတော်ဘာကိုထိခိုက်နဲ့နာပြီးမှကိုယ့်အတွက်ရလာမယ့်ကုသိုလ်မျိုးဆိုရင်မရတာကမှကောင်းပါအောင်မယ်ဥပမာတစ်ခုပြောရရင်သူတော်ဘာအသက်ကိုတက်ပြီးမှကိုယ်ကဒီကုသိုလ်ကိုရမယ်ဆိုရင်အဲ့ဒီကုသိုလ်ကိုမယူပါတော့နဲ့ဖျားဆားရှိတဲ့အရိယာသူတော်ကောင်းတွေချင်းမွန်းတော်မှာမဟုတ်ပါဘူး။ထိုနည်းတူစွာဥစ္စာကိုမိသားစုအတွက်ဥစ္စာတော့ရပါမယ်။သို့တော့သူတစ်ပါးမိသားစုထိခိုက်နေနာမယ်မျက်ရည်ကြီးငယ်ကြရမယ်ဆိုရင်အဲ့ဒီဥစ္စာကိုမယူပါတော့နဲ့မတန့်ရှင်းလို့ပါ။ပညာကိုယ့်အတွက်တော့ပညာရမယ်။သူတစ်ပါးနည်းနာမယ်ထိခိုက်မယ်နော်သူတစ်ပါးအတွက်နည်းနာဆုံးရှုံးမှုတစ်ခုဖြစ်မယ်ဆိုရင်အဲ့ဒီပညာကိုမယူပါတော့နဲ့မရတာကမှကောင်းပါဦးမယ်။ဒါကြောင့်မလို့ကိုနေတဲ့အရက်တွေကနေရာတစ်ခုကိုရွေးချယ်တော့မယ်ဆိုရင်ကို့အတွက်တန်ရှင်းတဲ့ကုသိုလ်တန်ရှင်းတဲ့ဥစ္စာတန်ရှင်းတဲ့ပညာတွေရနိုင်တဲ့နေရာကိုရွေးချယ်ပြီးတော့နေနိုင်မှုလိုပါတယ်အဲ့ဒါမြတ်စွာဘုရားကမင်္ဂလာတုတ်
no, tongsa shepya mingla re ma, sarouta miyau, legu miyau, shite, di, padi, ruba, dida, wata, sas, lu, kore, di mingla de yaroa, ludara, edwa, emadama, yejibare, dayam lu, tamame sumya, mimi net, tendo, liyau bade, kudo binya, osa yasi, nine, yedi dama, jinle, nitanya biro, tura gondu ine, tujung yaga, tura gondu, lanyo muri pi, tan shen sin je lone, Kudo osa binyarigo, ayah yunan jawa zilu, sanabiyu yunek.